တစ်မျိုးလေးလာတယ်ပါလာပါပကြလေးလို့ရှင်နိုင်သူတရားတိုင်းသဘူတစ်ခွေမမြင်မဘူးကွေမြမဆန်ဆန်လာတဲ့တူရဲ့ကြာလေးလို့ရှင်နိုင်သူတရားတိုင်းသဘူတစ်ခွေမမြင်မဘူးကွေမြမဆန်ဆန်လာတဲ့သူရဲ့နူးညံ့သိမ်မွေ့လို့လို့ရှင်မာလီပို့ရှိမိတဲ့အိမ်နဲ့ရှင်လေးချစ်သူရဲ့ချူရင်စိတ်ထားလေးရဲ့ရှိုးတော်သူပြောလေးရဲ့ဆွဲလန်းပို့ခဲ့မိတော့ရဲ့ဝါတက်ဆာမန်ရွေးကချစ်ရသူမူအလားကြီးကပဲရှင်နေနေတဘာရွေငေးမှာရှင်နေကမလိုလားသူဟာတွေးရမောရတာငုံထမတဲ့မြတ်တို့ချက်တာပန်းလို့လာတဲ့ချက်သူရဲ့ဝါတက်ဆာမန်ရွေးကချစ်ရသူမူကိုယ်ရဲ့ချွေရဲ့သူမင်းရဲ့ကြာလေးလို့ရှင်နိုင်သူတရားတိုင်းသဘူတစ်ခွေမမြင်မဘူးကွေမြမဆန်ဆန်လာတဲ့သူရဲ့လူညံ့သိမ်မွေ့လူလူရှင်မာလီပို့ရှိမိတဲ့အိမ်တွေရှင်လေးသူရဲ့ယူရင်စိတ်ထားလေးရဲ့ရှိုးတော်သူပြောလေးရဲ့ဆွဲလန်းပို့ခဲ့မိတော့လေဝါတက်ဆာမန်ရွေးကချစ်ရသူမူအလားကြီးကပဲရှင်နေနေတဘာရွေငေးမှာရှင်နေကမလိုလားသူဟာတွေးရမောရတာငုံထမတဲ့မြတ်တို့ချက်တာပန်းလို့လာတဲ့ချက်သူရဲ့